ဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ requirement တွေအရဗျာဟော18000လည်းမပူရဘူး design strength ရဲ့18000လည်းမပူရဘူးဆိုတဲ့အခါကျတော့ HVM မှာကြတော့တောင်းနေတဲ့ river အရာဆိုရင်ကျွန်တော်က acquired resistance တွေဖြစ်တယ်တကယ် project အကြီးကြီးဖြစ်တယ်ဆိုမှတော့ကျွန်တော်က400တောင်းမယ်ဆိုရင်အာကိုနဲ့တွဲပြီးတော့ဆောက်ရွက်မဲ့အဖွဲ့အစည်းတွေက400ရဲ့အဲ spec တွေကိုလိုင်းနာနိုင်သလားပေါ့နော်လိုင်းနာလို့ရတယ်ဆိုရင်တော့ဘာမှပြဿနာမရှိဘူးကျွန်တော်က FY ကို9800နဲ့တုံးလို့ရတယ်ဘာမှမရှိဘူး AS မှာပဲ require တုံးတဲ့ river ရဲ့ area တော့ကျွန်တော်ကယော့ဖို့ယော့မယ်အဲ့တော့ဘယ်လောက်ယော့မှာလဲပေါ့နော်ခုန 20% ယော့မလား 25% ယော့မလားပေါ့နော်အဲ့တော့အဲ့ဒီဥစ္စာကိုကျွန်တော်က designer ကအဲ့ design နဲ့တွတ်လို့ရတယ်ဗျာအဲ့တော့ကျွန်တော်အရင်ပြီးခဲ့တဲ့အခါမှာပြောခဲ့သလိုပဲ design လောက်တယ်ဆိုရင်တော့ 18mm လောက်နဲ့ design လောက်ပြီးတော့ပြောရင်ဟို river ဝယ်တဲ့က 20mm နဲ့ဝယ်သလိုပေါ့ဗျာအဲ့တော့ကိုလိုရာ18ပဲဒါပဲအဲ့တော့18mm ရဖို့ရင်ကျွန်တော်ကပိုဝယ်ရဆိုတဲ့ဘောမျိုးပေါ့ဥမာကြောက်ဆိုရင်ကျွန်တော်က3မှတ်ကြောက်လိုရင်လိုချင်တယ်ဆိုရင်ကျွန်တော်က3မှတ်ကြောက်လိုပြောပြီးဝယ်သလိုပဲပေါ့အဲကိုရဲ့ရရှိမှုကတော့ဒါပဲဆိုတော့ဘာမှပြဿနာမရှိဘူးပေါ့နော်အဲ့တော့အဲ403ပဲဆိုရင်လည်းသုံးလို့ရတယ် FY ကဒီလောက်ရှိရမယ်ဆိုရင်ကျွန်တော်ရဲ့ design FY ဆိုရင်9800ဆိုရင်9900လောက်ဆိုရင်လည်းဒါ design FY နေတယ်ဆိုဘူးပေါ့သုံးလို့ရတဲ့အနေအထားမှာဖြစ်လာမယ်ပေါ့နော်river as ကတော့ကျွန်တော်ကဒီမှာသူရောတဲ့ as area အတိုင်းကျွန်တော်တော့သုံးမယ်အဲ့တော့စစ်ဆေးမှုရှိရဆိုရင်လည်းအဲ့စစ်ဆေးမှုကဒီထဲတော့ရောလို့မရဘူးဆိုတဲ့ဟာကိုတတ်မှတ်မယ်ပေါ့နော်အဲ့တော့ကျွန်တော်ကွန်ပျူတာက 30% ကွန်ပျူတာဆိုရင်ကုတ်ကနေပြီးတော့ထပ်ပြီးတော့သူကွန်ပျူတာက 10% ရှိရဆိုတော့ maximum 26% ဒီသူကွန်ပျူလို့ရတဲ့သဘောတရားတက်ရောက်တယ်ပေါ့နော်ကျွန်တော်ကွန်ပျူတာက designer 30% short ပြီးတော့စဉ်းစားထားပြီးပြီးသားပေါ့နော် designer ရဲ့စဉ်းစားထားတာထပ်ပြီးတော့ရှုပ်လို့ရတာကကိုယ့်ရဲ့ tolerance ပေါ့ကိုယ့်ရဲ့ tolerance ကဇိုင်းနာရဲ့ယူရဲ့ safety ရပေါ့เนาะကျွန်တော်ရဲ့ ASEAN ရဲ့ safety ရဟို 10% ဆက်ပြီးတော့ရနေရဆိုတဲ့အတွက်အဲ 26% လောက်ဒီကျွန်တော်ကခွင့်ပြုလို့ရတဲ့အနေအထားမှာရှိရပေါ့เนาะအဲ့တော့အဲ့လိုနည်းနဲ့ကျွန်တော်ကလည်းဖြည့်ရှင်းလို့ရတယ်เนาะနောက်တနည်းကကျတော့900ပေါ့ဗျာအဲ့တော့900ဆိုရင်တော့သူ့ရဲ့ FY က900အမြောက် 4byte ဆိုတော့9000ကျော်တယ်เนาะအဲ့9000ကျော်တယ်ဆိုတော့ဒီဇိုင်နာကအဲ့9000လောက်ရှိတဲ့ဟို HRB 500ကိုဝယ်သုံးမှာဒီဇိုင်နာက4000နဲ့တွက်မှာတော့တေချာပေါက်18000ကျော်ပြီဆိုတာမျိုးဖြစ်မှာเนาะအဲ့တော့ပြီးရတဲ့ revive area လည်းအပြည့်ဗျာ revive area လည်းအပြည့်ဆိုတော့ဒီလို case မှာဒါမျိုးလုံးဝမတုံ့တင်ဘူးဆိုတဲ့ဟာတက်ရောက်တယ်ကျွန်တော်အနေနဲ့အဲခုနောက်ပိုင်း ASEAN 2Y 2019မတော်ရင်တောင်မှသူက6000လောက်တော့အနည်းဆုံးဒီဇိုင်းလုံးမှာကိုအဆင်ပြေမှာအဲ့တော့6000လောက်ဒီဇိုင်းလုံးမယ်အဆင်ပြေမယ်လို့ပြောတယ်ဒါပေမဲ့လည်း FC ဘိုင်းကလိုက်နာလိုက်နာဘူးလို့လိုတယ်ပေါ့သူနဲ့တူအပြိုင်ပြီးတော့လိုက်နိုင်ဘူးလို့လိုတယ်ပေါ့เนาะအဲ့တော့အနည်းဆုံးတော့သူကတော့ဘာဖြစ်ဖို့လိုလဲဆိုတော့4000 PSI အထက်တော့ရှိဖို့လိုတယ်4000 PSI အောက်ဆိုရင်တော့ဘလို့မှ6000နဲ့ဘလို့မှ matching မဖြစ်ဘူးတွဲလို့မရဘူးเนาะအဆင်မပြေဘူးเนาะအဆင်မပြေဘူးအနည်းဆုံး15အနည်းဆုံး15ဆလောက်တော့သူကရှိမှရပါပေါ့เนาะတော့400နဲ့ကြော်လေးကောင်းလေးတွေပဲအဲ့ဒီတော့ဟုတ်ပြီကျွန်တော်ကတော့ဗျာ600တော့500တော့ဝယ်နိုင်ပါတယ်ဒါပေမဲ့ Conquestan ကတော့2500လောက်တဲ့တော့ပို့ပြီးတော့ကောင်းအောင်ဖြောင်းနိုင်မှုဆိုရင်တော့မွေနဲ့တော့မတုံးတဲ့ပေါ့အလကားပဲ500ကိုဝယ်သုံးတာအလကားပဲဘာမှအကျိုးကျေးဇူးမရှိဘူးအဲ့တော့2500 PSI နဲ့ဒီဇိုင်းလုံးမယ်ဆိုခဲ့ရင်တော့အဲ့လောက်ပဲစောက်တဲ့လူကအာမခံနိုင်မယ်ဆိုရင်ဒီဇိုင်းမှာသူကနေသူ500နဲ့3000ဘာ3000ဖိုင်နေတဲ့မြင်းနဲ့ဟာအသုံးဆုံးကျွန်တော်ရဲ့ design strength က4000ခွဲတယ်တော့ပို့လို့မဖြစ်နိုင်တော့ဘူးဘလို့မှမဖြစ်နိုင်တော့ဘူးအဲ့တော့အဲ့တဲ့ပို့ပြီးတော့ design မှာယူလိုက်ရင်တေချာပေါက် bond fade ဖြစ်မှာ river ကမပြတ်ဘူး bond နေပဲပြတ်သွားလိမ့်မယ် bond fade ဖြစ်သွားမှာဆိုတော့အဲ့တော့အလကားပဲပေါ့ဗျာအဲ့တော့ပို့ပြီးတော့မြင်းနဲ့ဟာတွေသုံးမိမဲ့လေအဲအတူရန်ယုံညစ်တွေလိုက်ပြီးနေတဲ့ conquest strength မပြီးနိုင်သေးဘူးရတော့အတန်မတန်တော့ဘူးပေါ့သုံးရတာမတန်ဘူးဆိုတော့အမျိုးဆိုတာကမတုံးတင်းတဲ့အနေထားမှာရှိရပေါ့နော်အဲ့တော့ပို့ပြီးတော့နောင်အတွက်ပေါ့နော်ကျွန်တော်ရဲ့စိတ်ကူးပြောတာပေါ့နော်မှားကြလဲမှားလိမ့်မယ်ပေါ့နော်အဲ့တော့အဲအရင်ကတော့2014အထိက6000လောက်တိ okay နေတယ်နော် 6000 လောက်ပဲသူကခွင့်ပြုထားတယ်ကျွန်တော် 2019မှာပို့ခွင့်ပြုပြီဆိုတော့ကျွန်တော်ကပို့တုံးတင်းတယ်ဆိုတော့ကျွန်တော်ကတော့သဘောတူတယ်9000လောက်ကျွန်တော်တုံးလိုက်မယ်ပေါ့နော်9000လောက်တုံးလိုက်မယ်ဆိုခဲ့ရင်တော့ပို့ပြီးတော့ဟိုကောင်းတဲ့ဟာတွေကျွန်တော်တို့ရလိမ့်မယ်ပေါ့အဲ့တော့9000သုံးမယ်ဆိုရင်တော့ဒီကလည်း4000တော့အဆင်ပြေမှာမဟုတ်ဘူး9000လောက်မှအဆင်ပြေလိမ့်မယ်အဲ့တော့ဟိုကိုယ့်ရဲ့ project ကအဲ့လောက်ပြီးနေတယ်ဆိုရင်တော့ဒီတော့
design မှာစပြီးတော့စဉ်းစားတင်တဲ့အနေအထားမှာဖြစ်လာတယ်ပေါ့နော်ကဲအဲ့တော့6000ပေးမယ်ဆိုရင်တော့ဟို18000နဲ့မပိုရဘူးဆိုတဲ့ဟာကနည်းနည်းလေးမဖြစ်နိုင်တဲ့အနေအထားမှာရှိလိမ့်မယ်နော်မဖြစ်နိုင်တဲ့အနေအထားမှာရှိလိမ့်မယ်ဘာလို့ဆို5000နဲ့ဆိုရင်9000နဲ့2500ကို तू ကအမခံတာဒါက तू ကအမခံတာရှိတယ်အဲ့တော့တကယ့်အကျွေးမှာကျွန်တော်ကစမ်းနေဆိုရင်10% လောက်ပိုနိုင်တယ်ဆိုတော့8000လောက်သူကရနိုင်တယ်8000လောက်ရပြီဆိုရင်ကျွန်တော်ရဲ့ဟိုဒီဇိုင်းဆွမ်းက18000နဲ့မပိုပါဘူးဆိုတဲ့အခြေအနေအချက်ကကိုက်ဖို့အလားလာမရှိဘူးအဲ့တော့ကျွန်တော်ကကုန်းနဲ့ကိုက်ချင်တယ်ဆိုခဲ့ရင်တော့ဟို9000လောက်ဟာမျိုးတောင်းရင်တော့ကုန်းနဲ့လုံးဝကျွန်တော်ကအဲကိုက်နေတဲ့ခါကိုအဆောက်အဦတစ်ခုကိုကျွန်တော်ကတိဆောက်လို့ရနိုင်မယ်လို့ကျွန်တော်တော့မျှော်လင့်တယ်ပေါ့နော်6000နဲ့က6000ဆိုရင်တော့ကျွန်တော်ခုနအချက်ကိုတော့အဲဒီဇိုင်နာနဲ့တိုင်ပင်ပြီးတော့ဟို judgment လုပ်ဖို့တော့လိုလိမ့်မယ်ပေါ့နော်အဲ့တော့18000ပို့ကြော်သွားတိုင်းလေဟို compression fee တွေ bond fee တွေဖြစ်မယ်လို့တော့ပြောလို့မရဘူး designer ကဒါကိုကြိုတိပြီးတော့စဉ်းစားနိုင်တယ်ဆိုရင်တော့မဖြစ်နိုင်ဘူးပေါ့เนาะအဲ့ဒါတော့သူတို့အဲ့ဒါသူတို့ရဲ့ဒီပြောရင်ဟိုပြောရင်လုံနိုင်တဲ့အနေအထားမှာရှိတယ်စဉ်းစားပြီးလို့ရတယ်ပေါ့ဗျာပြောချင်တာเนาะစဉ်းစားပြီးလို့ရတယ်အဒီတိုင်းပဲဒေစဉ်းစားရင်တော့လေခုနကကျွန်တော်ပြောလို့ပဲကတ်နေရနေတာမှာဆိုရင်6000ကနေပြီးတော့8000ဖြစ်သွားပြီဆိုရင်တော့ချို့နေရာတွေမှာတော့ဖေးတွေဖြစ်သွားနိုင်တယ်ပေါ့နော်နောက်ပြီးတော့စဉ်းစားတဲ့ဒီဟိုဟာရဆိုရင်ဘောင်းနေပါရင်ဖေးနိုင်တဲ့အနေအထားမှာရှိတယ်เนาะအဲ့တော့ဒါတော့ကျွန်တော်ရဲ့အမြင်တယောက်တည်းအမြင်ဖြစ်တယ်မားတဲ့ဟာလည်းရှိကောင်းရှိနိုင်တယ်အဲ့တော့တကယ်လို့မားရဆိုရင်လည်းထောက်ပြလို့ရပါတယ်အဲ့တော့400နဲ့500ဖြစ်နိုင်တဲ့အနေအထားတွေသာပြောတာဖြစ်ပါတယ်เนาะ